للمعلم تبجيلا وقف أدبا إن المعلم تاج يعتلي فينا أستاذنا إننا نهدي المديح لكم فيض الينابيع والتوجيه تسقينا. قم للمعلم تماجيلا وقف أدبا إن المعلم تاج يعتلي فينا أستاذنا إننا نهدي المديح لكم فيض الينابيع والتوجيه تسقينا. نهدي احتراما لمن للنور سيرنا لولاه ما عمت الأفكار وادينا. أيا رسولا بنهج الفكر علمنا في عقلنا خزنا تعليم تخزينا. قم للمعلم تماجيلا وقف أدبا إن المعلم تاج يعتني فينا أستاذنا إننا نهدي المديح لكم فيض الينابيع والتوجيه تسقينا. والعلم فرض بنا أولاه خالقنا وأنت أستاذنا المرسول تهدينا. ما قيمة المرء دون العلم والأدب؟ ما قيمة الروح دون الوعي واللينا؟ قم للمعلم تماجيلا وقف أدبا إن المعلم تاج يعتني فينا أستاذنا إننا نهدي المديح لكم فيض الينابع والتوجيه تسقينا. مهما نقول فلن نفيك حقك يا من تبذل الجهد كي للوعي توسينا. فالعلم نور يضيء الدرب بالأمل وهو سلاح بيوم الجهل ينجينا. قم للمعلم تماجيلا وقف أدبا إن المعلم تاج يعتني فينا أستاذنا إننا نهدي المديح لكم فيض الينابع والتوجيه تسقينا. ماذا نقول وهذا اليوم نمدحكم عذرا إليكم فقد رايت قافينا. ماذا نجازيك فضلا يا معلمنا يرعاكم الله دمتم مفخرا فينا. قم للمعلم تماجيلا وقف أدبا إن المعلم تاج يعتني فينا أستاذنا إننا نهدي المديح لكم فيض الينابع والتوجيه تسقينا. بسم الله الرحمن الرحيم. الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين. اللهم لا علم لنا إلا ما علمتنا وعلمنا ما جهلنا وانفعنا بما علمتنا
وارزقنا علما نافعا وعملا صالحا ورزقا طيبا. رب اشرح لي صدري ويسر لي امري واحلل عقدة من لساني يفقه قولي. اما بعد chicken liza de mi ba mya ni go mong na ma mya ni nge ni ma nge mya ni tata mi mi lo khmya assalamu alaikum wa rahmatullahi wa barakatuh alhamdulillahi rabbil alamin mi mya mu ro allah hu shin me a shin mon thobana chesu pyu chin go so ba re allah hu shin me di chan ro a long go အရာခတ်တဲ့အားလုံးတို့ကိုမွေးမြူဖန်ဆင်းကျွေးမွေးဆောင်ရှောက်တော်မူသောအရှင်ထင်းချုပ်ကုကဲတော်မူသောအရှင်ဖြစ်ပါတယ်။၎င်းတော့ကျွန်တော်တို့ရဲ့ချစ်တော်တမန်တော်မြတ်ကြီးမုဟမ္မဒွန်ဆလ္လာလာဟူအလัยဟီဝဆလမ်ကိုရောင်းရဘို့အလ္လာဟူရှိမေအီကောင်းချီးမင်္ဂလာဖျားဖျားအလ္လာဟူရှိမေအီမဟာကိနာတော်ကျင်နာခြင်းဖျားဖျားကြောက်ပါစေ။ ရစူလ်လာဟီဆလ္လာလာဟူအလัยဟီဝဆလမ်အင်တော်သူအင်တော်သားများနဲ့တကွာဆာဟာဘတာဝကကြီးများအားလုံးတို့နေအီအွမ်မတ်မုဟမ္မဒီအားလုံးပေါ်လို့လေအလ္လာဟူရှိမေကောင်းချီးမင်္ဂလာဖျားဖျားကြောက်ပါစေ။ကျွန်တော်မိဘများညီကိုမောင်နှမများညီငယ်ညီမငယ်များတသားမိမိတို့အားလုံးပေါ်လို့လေအလ္လာဟူရှိမေကောင်းချီးမင်္ဂလာဖျားဖျားကြောက်ပါစေ။ကျွန်တော်ရဲ့တီးလျက်နဲ့တော်၎င်းမတီးလျက်နဲ့တော်၎င်းကျူးလွန်မိခဲ့တဲ့ ပြည့်တူးစီရမြတ်ကိုအလ္လာဟူရှိမေနှုန်ရမကျင်နာသနာတော်မူသောအလ္လာဟူရှိမေ၏မဟာကရုဏာတော်ဖြင့်ကျွန်တော်တို့ကိုခွင့်လွတ်သနာတော်မူပါစေ။အလ္လာဟူမအာမင်ယာရဘ်အလ်အာလမင်ကျွန်တော်ရဲ့နှလုံးသားကိုနူရ်အလ္လာဟူရှိမေ၏နူရ်အလင်းရောင်ဖြင့်လင်းဝင်းတောက်ပါပြီးတော့စစ်မှန်တဲ့အသိပညာကိုအလ္လာဟူရှိမေကျွန်တော်ရဲ့နှလုံးသားတွင်တို့အလ္လာဟူရှိမေချင်းမြေ့ပေးသနာတော်မူပါစေ။အလ္လာဟူမအာမင်အယ
ကြပြန်ပြီဒီနေ့ကျွန်တော်လေ့လာမယ့်ပါရာရက်ကတော့အယ်ဖီကူဟူအစ္စလာမ်တရားတော်ဖြစ်တဲ့ကုရ်အန်ကျမ်းတော်မင်းနဲ့ဟာဒီသ်တော်ကောင်းတော်တင်ပြထားတဲ့အစ္စလာမ်တရားဥပဒေနဲ့ပတ်သက်တဲ့အယ်ဖီကူဟူလို့ခေါ်တဲ့ပညာရည်ကိုကျွန်တော်တင်မှာဖြစ်ပါတယ်တင်ယူလေ့လာမှာဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့ခေါင်းစဉ်ကတော့ဒီနေ့ကျွန်တော်တို့ရဲ့ခေါင်းစဉ်ဒီဆရာနဲ့ပတ်သက်ပါတယ်ဆရာဓမ္မအယူဒီလေးစားခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လေ့လာမှာဖြစ်ပါတယ်ဆရာဓမ္မအယူဒီလေးစားခြင်းနဲ့ပတ်သက်ပြီးကျွန်တော်တို့လေ့လာမှာဖြစ်ပါတယ်အင်ရှာအလ္လာဟ်ဒါအလ္လာအဲ့တော့ဆရာဓမ္မဟာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဘဝအတွက်အလွန်များမှာအရေးကြီးတဲ့ပုဂ္ဂိုလ်ဆရာဓမ္မဖြစ်ပါတယ်အဲ့တော့ဥစ္စာပထမကျွန်တော်တို့ဆရာနဲ့ကြောင်းတာဆရာဆိုတာကအသိပညာသင်ပေးတော်သူကြောင်းတာဒီအသိပညာသင်ယူတော်သူအဲ့တော့ဒီနေ့ကျွန်တော်တို့ဆရာတို့သင်မဲ့သင်ခန်းစာကပါလေاحترام المعلم سيادما يودي ليزا چين အဲ့တော့ဆရာဓမ္မကိုယူတည်လေးစားခြင်းမပြောမီအလင်းဆရာဓမ္မဒီလေဆရာလောက်တော်သူဆရာမလောက်တော်သူဒီလေကျောင်းသားကျောင်းသူများအပေါ်ဝိတရားတွေရှိတယ်အဲ့တော့ကျောင်းသားကျောင်းသူများအတွက်လဲဆရာဓမ္မပေါ်မှာဝိတရားရှိတယ်အဲ့တော့ဆရာကကျောင်းသားကျောင်းသူများနဲ့ပတ်သက်ပြီးတော့ဘယ်ဝိတရားတွေဆရာကလုပ်ပေးရမလဲဆရာမကလုပ်ပေးရမလဲ ਨੇ ပတ်သက်ပြီးတော့အရင်ဆုံးကျွန်တော်တို့ကုရ်အန်ကျမ်းတော်မြတ်လာအချို့အာယတ်တော်ပေါ့နော်ကုရ်အန်ကျမ်းတော်မြတ်အာယတ်တော် ਨੇ ပတ်သက်ပြီးကျွန်တော်ကြည့်ကြရအောင်ဥစာပထမဆရာနော်ဆရာဓမ္မဆရာတို့မို့ဆရာမသည်ကျောင်းသားကျောင်းသူများအတွက်ကျောင်းသူကျောင်းသားများအတွက်ပြုလုပ်ရမယ်တာဝန်ဝိတ္တရာလည်းရှိတယ်
ခုကဆရာဆရာမများ ਨੇ ပတ်သက်တဲ့သူတို့ရဲ့တာဝန်ဝတ္တရားเนาะကျောင်းသားကျောင်းသူမျိုးဘယ်လိုဆက်ဆံရမလဲအရင်ကြည့်မယ်เนาะကောင်းပြီအဲ့တော့ကုရ်အန်ကျမ်းတော်မြတ်ထဲမှာဥစွာပထမအလ္လာဟ်ဟုရှ်မင်းကမိန့်တော်မူတယ်ဆူရာတုန်နီဆာအီဆူရာတုန်နီဆာအီဆူရာနံပါတ်၄အာယတ်58မှာအလ္လာဟ်ဟုရှ်မင်းကအီဂရုမိန့်ကြတော်မူထားတယ်ကုရ်အန်ကျမ်းတော်မြတ်ထဲမှာဆူရာတုန်နီဆာအီမြို့သမီးများကဏ္ဍဆူအန်နီဆာအီဆိုတော့အမျိုးသမီးများကဏ္ဍဆူရာနံပါတ်၄အာယတ်တော်58မှာအီကေရူအလ္လာဟ်ဟူရှ်မင်းကမင်ကြတော်မူတယ်အာဥဇူဘီလာဟီမီနရှိုင်တာနီရဂျီအင်နလ္လာဟ်ယအမူရူကွမ်အန်တူအဒ်ဒူလ်အမနာတီအီလာအဟ်လီဟာဝအီဇာဟကမ်တွမ်ဘိုင်နန်နာစီအန်တဟ်ကူမူဘီလ်အဒ်လ်إِنَّ اللَّهَ نِعِمَّا يَعِذُكُمْ بِهِ إِنَّ اللَّهَ كَانَ سَمِيعًا بَصِيرًا အဓိပ္ပာယ်ကတော့ إِنَّ اللَّهَ إِكَ مَوْتَ اللَّهُ شَمَدِي إِنَّ ရဲ့အဓိပ္ပာယ်ဒီအဓိပ္ပာယ်ကို emphasize လုပ်တယ်အတည်ပြုတယ်အလေးအနက်စေတယ်မௌချမௌချအလ္လာဟ်ဟူရှ်မဒီတဲ့ယအမူရူကွမ်အတင်းတို့ကိုမိန့်တော်မူတယ်အမိန့်ပေးတယ်ဘာဟုအလောရှမက်ကမိန့်တော်မူလေအန်တူအဒ်ဒူလ်အမနာတီအီလာအဟ်လီဟာအနန်ချင်းခံရတဲ့ပစ္စည်းတကူကတာဝန်တကူကိုနော်အဲ့ဒီတာပစ္စည်းရဲ့ပိုင်ရှင်တို့မဟုတ်ရပိုင်ခွင့်ရှိတဲ့လူတွေထံတို့အတင်တို့ပြန်လဲအနန်ဖို့ရအတွက်ပြပြဝဝပြန်လဲပြီးအနန်ဖို့ရအတွက်အော်ဘာဟုရှိမက်ကအတင်တို့ကိုဒေးလီနဲ့နဲ့မိန့်တော်မူတယ်အကယ်၍အတင်တို့ဟာလူများကြားမှာစီရင်ဆုံးဖြတ်မယ်တရားစီရင်ဆုံးဖြတ်မယ်ဆိုလို့ရှိရင်အတင်တို့ဒီမြတ်တစွာတရားမြတ်တစွာဖြင့်စီရင်ဆုံးဖြတ်ပါမௌချအလ္လာဟ်ရှိမေကအင်နလ္လာဟ်နီအမ်မာယဤဇူကွမ်ဘီဟီအဲ့ဒါလို့မြတ်မြတ်တတတရားမြတ်တစွာဖြင့်စီရင်ဆုံးဖြတ်ဖို့ရတဲ့အလ္လာဟ်ရှိမေကအတင်တို့ကိုဆုံးမတော်မူတော့အကောင်းဆုံးတော့အရှင်ဖြစ်တော်မူတယ်อินนัลลอฮะกานะซะมีอันบะซีรามูชาอัลลอฮ์ชมะดิจ้วยแมจ้าတော်မူတော်ရှင်အကျွင်းမဲ့မြင်တော်မူတော်ရှင်ဖြစ်တယ်အဲ့တော့ဒီအာယတ်တော်ကနေပြီးတော့ကျွန်တော်တို့ဆရာဓမ္မဆရာလို့တော်သူဆရာဓမ္မဆရာမလို့တော်သူကចောင်းသားចောင်းသားចောင်းသားចောင်းသူများ ਨੇ ပတ်သက်ပြီးဒီဘာဘာလို့ရမလဲအမာနာရှိရအမာနာဆိုတာကအာရဘီလူမြန်မာလူပြောမယ်ဆိုလို့ရှင်တစ္ဆာတမာတိရှိရဆရာဓမ္မဆရာလို့တော်သူဆရာမလို့တော်သူဒီចောင်းသားចောင်းသူကလေးများ ਨੇ ပတ်သက်ပြီးအမာနာလို့ခေါ်တော့သစ္စာတမာတိထားရှိရမယ်ပညာသင်ပေးတဲ့အခါမှာတော့၎င်းသစ္စာတမာတိရှိရမယ်ပြီးတော့ဒီအာရတော်မှာအလ္လာဟ်ရှိမက်ကအတင်းတို့စီရင်ဆုံးဖြတ်တဲ့အခါမှာတရားမြတ်တာဆိုပြီးစီရင်ဆုံးဖြတ်ပါဆိုပြီးတော့အလ္လာဟ်ရှိမက်ကမိန့်တော်မူတယ်ဒါတော့တရားသူကြီးတွေလွမ်းချုံတဲ့အကောင်းဆောင်ပိုင်းလွမ်းချုံတယ်အဲ့တော့ဆရာမဆိုတာကောင်းဆောင်ပဲအတန်းထဲမှာသူကောင်းဆောင်ပဲအဲ့တော့ကျောင်းသားကျောင်းသူများနဲ့ပတ်သက်ပြီးမြတ်တာဆက်ဆံရမယ်ဆိုတာကိုကျွန်တော်တို့ဒီကုရ်အန်ကျမ်းတော်ရဲ့အာယတ်တော်နေပြီးတော့ကျွန်တော်တို့သိရှိရတယ်နောက်ကျွန်တော်တို့အာယတ်တော်နောက်တစ်ပိုက်ဆက်လက်ပြီးတော့ဒီဆူရာတုန်နီဆာအိမ်မှာပဲအလ္လာဟ်ဟူရှိမေကမိန့်တော်မူတယ်ဆက်လက်ပြီးတော့အာယတ်တော်59မှာခုနကအာယတ်တော်58ခုအာယတ်တော်59အလ္လာဟ်ရှိမေကယာအယ်ယူဟလ်လဇီနာအာမနူအတီအူလ္လာဟ်ဝအတီအူရာဆူလဝအူလီလ်အမ်ရီမင်ကွမ်فَإِن تَنَازَعْتُمْ فِي شَيْءٍ فَرُدُّوهُ إِلَى اللَّهِ وَالرَّسُولِ إِن كُنتُمْ تُؤْمِنُونَ بِاللَّهِ وَالْيَوْمِ الْآخِرِ ذَلِكَ خَيْرٌ وَأَحْسَنُ تَأْوِيلًا အဒီဘက်ကတော့ဆူရာတုန်နီဆာအီပဲနော်အာယတ်တော်59အိုအီမန်တဝင်ယုံကြည်သူမူမင်းအပေါင်းတို့အမျိုးသမီးအမျိုးသားပေါင်းတို့အသင်းတို့ဒီအသီအူလာဟ်အလ္လာဟ်ဟူရှ်မေအမိန်တော်ကိုနာခံကြဝအသီအူရာဆူလာ
Rasul Tamanno Muhammadun sallallahu alaihi wasallam i amin lo bu le tin no na khan ja wa ulil amri minkum tin no ne ni bi ro ana shi do du kaung saung bo no kaung saung mya ye amin ko le na khan ja a ro da so lo shin chano ro number 1 Allah shme amin ko na khan me number 2 Rasul Tamanno me amin na khan me number 3 kaung saung mya aim ma mi da su so lo shin a phe bo no out thain du Nangan dan nangan masuk lusin, nangan jika kau zaman, no, jauh masuk lusin jauh opo, atau ni masuk lusin saya, kamu saya mabo, no, kau zaman yang mengu nak kami, belum memilih, la ta'ata illa fi ma'rufin sujud, teman umat sallallahu alaihi wasallam kahdi doa mana, la ta'ata illa fi ma'rufin, Allahu shemai amin doa nak anda kamu kudu. Kebetulannya apa yang Allah SWT amikku, mafizan, masanjin dek, amikmu aku nak ayam. Kau zaman dulu aku ayat aku pior, lalu pior le solusin. Adi ayat ini Allah SWT amikku mafizan bu solusin jenaga amik tu amik nak ayam. Miba ya amik, siapa ma ya amik. Tapi kalau miba tu mu siapa ma ga, kuku tu kuku. Lokain deh, edi lokain deh ya di Allah SWT amin orang senjini lain nazi amlu. Umah pih, aje tau kain lah, luta kain lah, ku kain lah, suka tu umah. Ada macam mana? Miba amin nakah me, saya tema amin nakah me, hobi haram. Edi tu semua amin perlu mema nakah amlu. Tapi tu le Allah SWT ini amin senjini deh. Ro, tuji. Dugaan kaum zaman tema dia awi minggu nak hampir ada di ayat ramah bosmeng amin jarum hari suraga Allahu shemay amin teman nabi sallallahu alaihi wasallam amin done masanjin de ayat suru cinti de abis no selebih Allah shemeng akhiri defa intana zatun fi shayin akhiri tino ha kesat ku ne pada biro tino nyimbu aja de kueluemu pijare solusin فَرُدُّهُ إِلَى اللَّهِ وَالرَّسُولِ Atindu di Allahu Shemene Rasul Taman do i Sunnah do atindu Ati yuja Suruh dekat Quran janom ya tu Ci ja Quran janom ya pin somphe ja Taman umat sallallahu alaihi wa sallam Hadith do bi somphe In kuntum tu'minuna billahi Wal yawmil akhir Aki atindu ha Allahu shimena akhiraku yongji me solution akhirani ku tinu yongji me solution tinu di kaisa ku na patta bi ro kwe lwe ja me so yin ba ne song phi ya me ne al qur'an Allahu shimena tu le ja rasul pe tu le ja so da ga qur'an ne hadith ne song phi a da jaung lo juno mye de si al qur'an wal sunna lo pyo ra bo no qur'an ne sunna a mye ne juno pyo de mye ne sia tri pe de no Hanafi mazhab PP, Shafi mazhab PP, Maliki mazhab PP, Hambali mazhab PP. Ti jojar mazhab li kulo ha ahlus sunnati wal jama'ati Quran hadith ko achebi biro kaun uthare mazhab ahlus sunnah wal jama'ati mazhab li kulo ha ahlus sunnah wal jama'ati Quran hadith ko ma achebi uthara. Ero be imama Taman Nabi Sallallahu Alaihi Wasallam hadis tu nasi sanjing bilo ati milu. Tiga re tengah zari mana siasin biarware, no cunoh siasin biarware. Imam Abu Hanifah kababio kere, ida sahih hadisu, fahuwa mazhabi hadis mai cunoh ye mazhabe de Imam Abu Hanifah kabio kere. Suluraga pada bapa tu le hadis hadis maga lu jana hadis disir. Hadis mana yang ayah mazham habu. Pasien ni lah Imam Abu Hanifah. Ero di ayat doa Allah semoga, atindo kisah itu nampak tapi kuelu menjama solusin. Quran berulaja, hadis berulaja. Quran hadis bin sompia subiro di ayat doa atindo Allah semoga, jenol gue menjaro mule. Ada jamlu di ayat doa nebati adale siadama mia gue yudi gue, siadama mia emingu, nak ambu kau zamia emingu, nak ambu yadwe, ada jenol ma. Tawin si le sura ala ta chang da chang du lo mo di nau lai ni bo no tawin si le sura ti ya no Allah shime Quran chano me le ma
အသီးလင်းဤကဲ့သို့မြင့်ကြတော်မူတယ်။တခါနောက်အာရတော်ပိုက်ကျွန်တော်တို့ကြည်ကြရအောင်ဆူရတုလ်မာအီဒတီဆူရနံပါတ်5အာရတော်8မှာအလ္လာဟ်ရှိမေကဆရာသမားများနဲ့ပတ်သက်ပြီးတာဝန်ဝတ္တရားနော်ဆရာသမားဆရာမကကျောင်းသားကျောင်းသူများကိုဘယ်လိုဆက်ဆံရမလဲကျွန်တော်ကြည့်အောင်နော်အလ္လာဟ်ရှိမေကမိန့်တော်မူတယ်يا ايها الذين امنوا او ايمان تويو جيرو مؤمن اپاون دو ري كونوا قوامين لله الله شمي امين كو نا خان بو يا رو اتون دو دي تتتم مم جان جان خان سو يا جا ري شهدا بالقسط تيا ميا دا سو ا فين اتين دو دي تدي تو دو ميا شهدا تدي خان دو ميا فيت جا تدي تو دو ميا فيت جا تيا ميا دا سو ا فين تدي သူတော်သူများဖြစ်ကြတယ်အဲ့တော့ဆရာဆရာမများကောင်းဆောင်များဒီမိဘများအပဝင်အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့သင်ခန်းစာကဆရာမများနဲ့ပတ်သက်တယ်ဆိုတော့ဆရာမဖြစ်တဲ့သူတွေလည်းတရားမြတ်တာဆိုတာဖြင့်ကျောင်းသားကျောင်းသူများအပေါ်မှာဆက်ဆံရမှာဖြစ်တယ်မြတ်မြတ်တတာဆက်ဆံရမှာဖြစ်တယ်ဆက်လက်ပြီးတော့အလ္လာဟ်ရှိမေကဝါလာယဂျီရီမန်နကုမ်ရှနာနူကောမင်အလာအလာတာဒီလူလူမျိုးစုတစ်မျိုးကလူမျိုးစုတစုကိုပေါ့နော်မုံဒီချင်းဒီအတင်တို့ကိုတရားမမြတ်ဆက်ဆံဖို့ရအတွက်အကြောင်းခံမဖြစ်စေနဲ့ဆိုလိုတာကလူအုပ်စုတစုကသူတို့ရဲ့မုံဒီချင်းကြောင့်အတင်တို့ကလူအုပ်စုတစုမကြိုက်ဘူးမကြိုက်ချင်းကြောင့်တခြားတော့ကြံရှိနေတဲ့လူများကိုမတရားတဖြင့်တင်တို့မဆက်ဆံကြနဲ့မတရားမှုပြုလုပ်မိမှာပေါ့တင်တို့မဖြစ်စေနဲ့ပေါ့နော်အဲ့တော့တင်တို့ဒီအေရဒီလူတရားမြတ်တာဆိုဆက်ဆံကြပါတရားမြတ်တာကြလေကုန်ဟိုဝါအကောရဘူလီတကဝါတရားမြတ်တာဆိုဖြင့်နော်ဆက်ဆံခြင်းဒီနေထိုင်ခြင်းဒီအတက်ကဝါအလ္လာဟ်ရှင်မဲအကြောက်ရွံ့ခြင်းနဲ့နီးစပ်ဆုံးပဲဝတ်တကူလာအတင်တို့ဒီအလ္လာဟ်ရှင်မဲအကြောက်ရွံ့ကြပါအင်နလ္လာဟ်ခဘီရွန်ဘီမာတာမလွန်မူချာအလ္လာဟ်ရှင်မဲဒီတင်တို့ပြုလုပ်တမရတော့အရာအလုံးကိုအလ္လာဟ်ရှင်မဲကအကျင့်မဲ့တည်တော်မူတော့အရှင်ဖြစ်တယ်အဲ့တော့တရားမြတ်တာဆိုဆက်ဆံခြင်းမိဘရှိတဲ့လူတွေပဲအတူတူပဲကျွန်တော်တို့စီကျွန်တော်တို့ရဲ့အာမိဘရှိတဲ့လူကတာသမီ၄၅ယောက်ရှိမယ်ဆိုလို့ရှင်အဲ့ဒီတာသမီ၄၅ယောက်ကိုမြတ်မြတ်တတ်တာဆက်ဆံမယ်၃ယောက်ရှိတယ်ဆိုလို့ရှင်၃ယောက်ဆက်ဆံမြတ်မြတ်တတ်တာဆက်ဆံမယ်၄ယောက်ရှိတယ်ဆိုလို့ရှင်၄ယောက်ကိုမြတ်မြတ်တတ်တာဆက်ဆံမယ်အဲ့တော့တရားတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကဆာဘာများနဲ့ထိုင်နေတယ်ထိုင်နေတဲ့အခါမှာဒီတမန်တော်မြတ်ရဲ့မိတော်လေးကပြေးလာတာနော်ဟာဆန်နဲ့ဟူစိန်တယောက်ကပြေးလာတော့တမန်တော်မြတ်ဖက်ပြီးတော့နန်းလိုက်တယ်။နိုင်လည်းတော့အဲ့ဒီထိုင်ဝမ်းမှာထိုင်နေတဲ့ဒီဆဝဟဘီအာရဘီတယောက်ကပေါ့နော်။တမန်တော်မြတ်ကိုအံ့ဩပြီးတော့မေးတာပေါ့နော်။ဟောအဲ့လိုတာသမီတွေကိုကလေးတွေကိုနန်းရတာလားတဲ့။တမန်တော်မြတ်ဆောဆလမ်ကသူ့မေးတယ်။အစ်မတာသမီဘယ်နှယောက်ရှိလဲတဲ့။သူမှတော့တာသမီတွေတော်တော်10ယောက်လောက်ရှိတယ်လို့ပြောတယ်ပေါ့နော်။အဲ့တော့အဲ့ဒီအချိန်မှာတမန်တော်မြတ်ကမိန့်တော်မူတယ်မလာယရဟမ်လာယရဟမ်ဒီလိုဟာမကျင်တာဘူးဆိုလို့ရှိရင်ကျင်တာချင်းခံမှာမဟုတ်ဘူးအဲ့တော့ဒီဆဟာဘီကလည်းနောက်ဟာဒီသ်တော်တဲ့ပုံမှာရီဝိုက်တဲ့ပုံအဲ့ဒီဆဟာဘီကသူ့တားတယောက်ကိုနားလိုက်တာနားလိုက်တော့တမန်တော်မြတ်ကသူ့မေးတယ်အစ်မတခြားတားသမီးတွေရှိသေးလားရှိတယ်တခြားတားသမီးကအဲ့လိုနားလားတဲ့အဲ့ရှင်မှာတော့ရှင်မဲအတမန်တော်မြတ်ကမိန့်တော်မူတယ်အစ်တကူလာဝါဒီလူဘိုင်နာအိုလာဒီကွန်အတင်းအလ္လာဟ်ရှင်မဲကိုကြောင်းညာသားသမီးများနဲ့ပတ်သက်ပြီးတော့မြတ်တာစွာဆက်ဆံကြသားသမီး၄၅ယောက်ရှိတယ်တယောက်ကိုနိုင်တခြားလူတခြားသားသမီးလည်းကိုနိုင်ရမယ်နန်းတာတော့မှနော်မိဘတွေကမြတ်မြတ်တတ်တာရှိရမယ်အဲ့တော့ဆရာသမားလည်းဒီလိုပဲဆရာသမားရဲ့ဒီအလုတ်အကင်ပေါ့နော်ပုံမစင်တာလူများမှအရေးကြီးတယ်သူရဲ့နေရာပေါ့နော်ဆရာသမားရဲ့နေရာဆရာမရဲ့နေရာအလုံးထဲမှာအရေးကြီးတယ်ဘာဖြစ်လို့လဲကျောင်းသားကျောင်းသူကလေးဆိုတာဆရာစီဆရာမစီကနေတင်ယူတာကောင်းတဲ့အကျင့်ပဲဖြစ်ဖြစ်မကောင်းတဲ့အကျင့်ပဲဖြစ်ဖြစ်ဆရာမကမမှန်ကန်ဘူးဆိုရှင်အဲ့ဒါတပည့်တွေလည်းအဲ့လိုပဲတွားလိုက်အဲ့တော့မြန်မာစကားပြောတယ်လို့ပေါ့နော်မြန်မာစကားပုံလို့ပေါ့အိုးချင်းသားအိုးချင်းသားတော့အိုးချင်းဒီပေါ့နော်ပြီးတော့ကျွန်တော်တို့တငါနာနီတငါပေါ့မုတ်ဆိုနာနီတော့မုတ်ဆိုပေါ့တငါနာနီတော့တငါငါဖန်းတက်လာတယ်မုတ်ဆိုနာနီတော့မုတ်ဆိုတော့လိုက်တက်လာတယ်အဲ့လိုပေါ့အဲ့တော့ဆရာတမန်အမာနာရှိရမယ်ဆရာဖြစ်တယ်ဆရာမဖြစ်တယ်ကိုပင်တင်ပေးတဲ့ပညာရဲ့ဒီမှန်ကန်မှုရှိရမယ်မမှန်မကန်မတင်ပေးရဘူးကလေးတွေကိုမမြမတ
เออเสียธรรมะเนี่ยอ่อมาเจ้านามเนี่ยเนี่ยปัดตะปิ๊ดแล้วอะชุเนาะที่ตาวนวุฒิยาก็คุณน่ะเราก็อัญจารย์โรงเรียนเนี่ยไปตีอะไรอามานาชีอ่ะติสสะธรรมะดิชีอ่ะโอเคเนาะนัมเบอร์นี้ดิมยตาสวะสัสสานเจ้านาจองดูดิโกมยตาสวะสัสสานอ่ะแล้วพี่รอที่สาตินเนี่ยคามา ตัวเนี่ยเสียเสียมากก็สาธิตในคำว่านิยายิสุเจโกตั้งชินสวาทามิยิ่งเชโกตั้งชินสวาทามิอัลลอฮุชิเมอเจ้ายงบีอัลลอฮุชิเมไม่น้อดูติมิเดปิญญาเยดีเลยมันกันเนี่ยปิญญาเยพิบุยาด้วยดูฮะตั้งชินเดนิยายิคลาสุนิยติสิทธาพิจินสวาเชียเมนะเสียเสียมาอูดียาวเย ตาวินเนาะตาวินปุ๊บอยู่แล้วว่าไม่ตาวินปีแรกเขาจะรอดูหาโซลูชันเจ้าหน้าเจ้าดูด้วยกางจูเพียงตัวเมียเดี๋ยวนี้เตะยังไม่เสียเสียมาดีเจ้าหน้าเจ้าดูด้วยกางเนี่ยอยากดูเมียเดี๋ยวนี้เตะยังไม่ทุกคนด้วยบาดใจเลยลูซูรากูด้วยกางเบจัยเลยรอตาที่เบรีด้วยเลยกว่า ก้าวจูบัวเหนียวบัวเสียเสียมาเดียวเชี่ยเมย์ยี่เช่เจ้าหน้าเจ้าดูเนี่ยกูตัวเรื่องก้าวจูบัวเมย์ดีเนาะนี่แต่ยังไม่รู้เลยอ่ะพี่รอเจ้าหน้าเจ้าดูเนี่ยจินซาริตะก้าวมุ่งบัวด้วยตัวเรื่องคงได้ขามินดีบัวด้วยตัวเรื่องเพราะว่ามาติดขาชีบัวด้วยติดขาชีบัวด้วยดูดอกก้าวดูเมย์ลองเปลี่ยวพี่ปุ๋ยเมย์ดี ไต่ตรงนู้นสวามิพิเศษเลยพิเศษเลยสิอเมริกันยิ่งไปขามาพี่เนี่ยเสียก้องเสียตมาก้องพี่เราเจ้าหน้าเจ้าหนุ่มรู้กูมาใหญ่ยาวอิสลามเดียร์เรามาใหญ่กูเพ่ตมาโน้มสละลาห์อะลัยอุสลามกับเจ้าหน้าเจ้าหนุ่มกูใหญ่ยามเลยสุดละลุงอ่ะสหายเรียกเกล้าเราไม่ชิบหน้าอุบิลละแล้วดีเนี่ยมาเสียดูกูตีเบจเนี่ยเนาะจนเราดูกูตีเบจเนี่ยจนเนาะมีมาบีมาฮัฟฟิจจ้าวเลยนี่เกล้า มันรู้ว่าเจ้าเนี่ยหนีแค่ไหนเป็นเหี้ยเลยสักแค่ไหนมีแค่อะไรมีเงินเนี่ยตั้งแต่เป็นสิ่งไม่ใช่ไม่ใช่เจ้าสรุปชีวิตพี่อินนั่นออกมาเมื่อสี่เดือนมาเมื่อไหนเจ้าหน้าเรียบานเนี่ยใหญ่เลยสรุปชีวิตจันทร์รู้มีตัวเรื่องว่ายาจูว่ายาจูเนี่ยใหญ่น่าอุ้งบิลละบาอิสลามเนี่ยละ บาอิสลามปัญญาเยตินารุงเสียดมาเดียวกับตุตาดมีมโหฬารวายาจูเนี่ยใหญ่กันเนาะตรงนี้เรามองวายาจูวายาจูเลสิตัวเรื่องวายาจูเนี่ยใหญ่กันแต่เชื่อเลยละตาเรนนี่ตัวเรนเอาสุบิลละนั่นเราซุลมซาลิมนิมบันนิสระระเอาสุบิลละแต่ชั่วคราบาลุดเลยจันโอทุกทีเป็นฮัฟฟิจาวนี่มาสูบชีโนอาสาวมาญาอิลูชี ปูเรดีดามาสุเชนบอร์เรเชนบอร์เรเชนทองทาวเรเชนทองทาวอยู่อะไรเจ้าหน้าลีเรียจูเซบิโรเชนทองลีเรตันสีบีทาวเรเอริเชนทองชีเรจูไนลอนจูเอรินไนลอนจูเนตพิ้งพิ้งใหญ่ละจูบุเจ้าหน้าเมียสินะมิงเกอร์บาอิสลามเนี่ยละนาวสุบิละบาฮัฟฟิจจ้าวเนี่ยละเสียดมาเดียวว่าซาลิมนิมบันนิสเดดูดิอามาพิมพ์มันนิมารอเอติกลีอัตเชนจีลาเรียคามา อุมาทูเรียวไล่ใหญ่นี่รู้มั้ยนาอูซุบิลลาฮ์เสียดมากะนี่ยามมันแค่รอดูพิวทองเลยเลยไอ้ดิกลีอาลุยันจีพี่บีรอแต่เช่นจีลาเรียกมาอุมาตั้งวันยาวลาเรียกมาดูเรกูไล่สกามะเซมะซูมะจับุมาบะจันโอรู้ชื่อเสียดมาเลยเตียฮอร์ฮอร์นี่ละเตียเซนี่ละกับประเจ้ากันนาอูซุบิลลาฮ์อิสลามก็จันโอรู้เซซูจีฮารัมตามิตามิทาร์อิสลามา จันโอรู้เสียเสียตมาสุรากะคุรานจันโอเมฮัดดิสอุลามะมียะสุรากีอินนามะอุลามะอุวารัสตุลอัมบียะนบีตมะโนมียะอะมุอิซามุยคันพี่เด้ตมะโนมียะกะนาอูซุบิลลาฮ์ยังไงเนี่ยสกะตะคุมะมะบิโอเกวูเอรออิสลามเดียรอมาจันโอรู้อิสลามเนี่ยกงบวยตะคูกูนามิอิชิมาตะบีรอยังไงยังไงสกะเปียวเมติดี
ကလေးတငယ်တွေကိုဆဲမယ်ဆိုမယ်ရိုက်မယ်နာအူဇူဘီလာတမန်တော်မြတ်ဆလ္လာလာဟူအလัยဟိဆလမ်ရဲ့ဆွန်နာတော်နဲ့ဘာမှမဆိုင်ဘူးအစ္စလာမ်ဒါနနာနဲ့ဘာမှမဆိုင်ဘူးအဲ့ဒါကြောင့်မလို့ဆရာသမားများခုနကျွန်တော်တို့ဖတ်ယူတော်တဲ့ကုရ်အန်ကျမ်းတော်များဆူရာတုနီဆာအာယတ်58နဲ့59ဆူရာတုလ်မာအီဒါရီအာယတ်8မှာနော်အလ္လာဟ်ရှ်မေကမြန်မြတ်တတဆက်ဆံဖို့ဆရာဖြစ်တဲ့လူတွေဆရာသမားဖြစ်တဲ့လူတွေအလ္လာဟ်ရှိမေကမြန်မြတ်တတဆက်ဆံမှုအမာနာရှိဖို့အမာနာဆိုတာကလည်းတစ္ဆာတရားပဲဒီကလေးကိုခမရရိုက်နေတဲ့ကလေးကခမရရဲ့တာသမီမဟုတ်ပြီမဲ့တခြားလူတယောက်ရဲ့တာသမီပြခမရတာသမီတယောက်ကိုလူတယောက်လူများအဲ့လိုဝါယာကျိုးနဲ့ရိုက်ရင်ခမရဘယ်လိုခံစားရမလဲနောက်ဘူးဒီလက်အဲ့တော့ဒါဟာတစ္ဆာတမာတိမရှိတဲ့လောက်ရဲ့ဖြစ်တယ်နောက်ဘူးဒီလက်အခုဆရာကိုနားထောင်နေတဲ့တတတာတို့မိမိတို့နော်တေချာမှတ်ထားอิสลามเนี่ยบ่มาไม่สั่นกูไอ้ตัวเสียดิเสียไม่รู้ไอ้ตัวหลูเนี่ยจ่องด้วยล่ะไม่ตินเนี่ยปัญญาไม่ตินเนี่ยหลูสิตานี่ปัญญาไม่ยากเว้ยอ่ะปัญญาไม่ตัดเว้ยหลูเนี่ยอัลอิลมุซิมมันได้อัลอิลมอติปัญญาดิเนาะอัลอะมัลุเลตวยอะกอนเทพอดาเนี่ยตนด้วยนี่แหละเออหลูเดียวกว่าหลูวายโจเนี่ยย้ายเลยสุเลยหลูဟာဆရာမဟုတ်ဘူးတော့နောက်ဆုံးလာသူစီမှာလည်းဘာမှအသိပညာလည်းရစရာမရှိဘူးအဲ့ဒါလိုလူနဲ့ကြုံရင်ဆရာလိုမဟုတ်ဘူးအဲ့ဒါလိုလူနဲ့ကြုံရင်သူစီကဘာမှတင်ယူမနေနဲ့နောက်ဆုံးလာအဲ့ဒါတမန်တော်မြတ်ဆလ္လာလာဟူအလัยဟိဆလမ်ရဲ့ဆွန်နာတော်နဲ့ဘာမှမကန့်ညီဘူးအဲ့တော့တာတာတို့မိမိတို့လည်းအင်ရှာအလ္လာဟ်တာလာတစ်ချိန်ကြီးလာရင်တာတာတို့လည်းဆရာဖြစ်မယ်မိမိတို့လည်းဆရာမဖြစ်မယ်ဘယ်တော့မှအဲ့ဒီလောက်ရဲ့ကိုလိုက်မလုံနဲ့အဲ့ဒါတမန်တော်မြတ်ဆလ္လာလာဟူအလัยဟိဆလမ်ဤဆွန်နာတော်မဟုတ်ဘူးနော်အစ္စလာမ်တန်နိုင်ဆိုဆိုမှတွန်နေမှုမဟုတ်ဘူးတရားမနေမှာရှင်းရမယ်ဒီကလေးကိုညင်ပန်းနေဆက်ရိုက်ခဲ့တာဝါယာကျိုးနဲ့ရိုက်ခဲ့တာနော်နိုင်လွန်ကျိုးနဲ့ရိုက်ခဲ့တာတရားမနေမှာအဲ့ဒီလူရှင်းရမယ်အဲ့ဒီလူဆရာမဟုတ်ဘူးလားအဲ့ဒီလူကရှင်းရလိမ့်မယ်နောက်ဦးဒီလာဟုတ်ပြီနော်အဲ့ဒါကဆရာနဲ့ပတ်သက်ပြီးတော့ဒီဝတ္တရားပေါ့နော်အဲ့တော့ကျွန်တော်တင်ကန်းစာကိုကြည့်အောင်တင်ကန်းစာကကျောင်းသားကျောင်းသူများဒီဆရာသမားကိုယူတည်ရမယ်အဲ့တော့ဆရာသမားဆိုတာဘယ်လိုလဲကျွန်တော်တို့သိပြီเนาะဆရာသမားဆိုတာကတစ္ဆာရှိတယ်ဆရာမေတ္တာရှိတယ်ဆရာရည်စူးချက်မှန်ကန်တဲ့ဆရာနေရာမှန်တဲ့ဆရာပေါ့เนาะမြတ်တမှုဆိုတာဆက်ဆံတဲ့ဆရာကိုဆရာသမားကောင်အဲ့ဒါလိုဆရာသမားကိုယူတည်ရမယ်အဲ့လိုဆရာသမားကိုယူတည်ရမယ်အမိန်နာခံရမယ်ဟုတ်ပြီเนาะအမိန်နာခံတယ်ဆိုတာလည်းအလ္လာဟ်ဟူရှမေအမိန်တော်ကိုမဆန့်ကျင်တဲ့အမိန်မျိုးဟုတ်ပြီနော်အဲ့ဒါကောင်းပြီအခုကျွန်တော်တို့ဆရာတို့ဒုက္ခတေကားစာကိုကြည့်ကြရအောင်နော်ဟုတ်ပြီဆရာသမားအာယူဒီလေးစာကြီးခုနကဆရာသမားဆိုတာဘာဘယ်ပုဂ္ဂိုလ်မျိုးပြောတယ်လဲသိပြီနော်လူတိုင်းဟာသူ့ကိုယ်ကိုယ်သူဆရာလို့ခေါ်တယ်ကျွန်တော်တို့ကလက်ခံလို့မရဘူးတကယ်လို့ဝါယာကျိုးနဲ့ရိုက်တယ်ချိန်နဲ့ရိုက်တယ်တွေးထွက်တန်ရောရိုက်တယ်ဒါဆလမ်နဲ့ဘာမှမဆိုင်ဘူးအဲ့ဒါဆရာသမားမဟုတ်ဘူးအဲ့ဒီလိုလူနဲ့ဝေဝေရှောင်ဘာမှပညာမရဘူးလို့လူနာဟုလို့လေလားနော်အဲ့တော့ဆရာသမားကောင်စစ်မှန်တဲ့ဆရာသမားကောင်ကိုယူတရတယ်နော်အဲ့တော့ဒီနေရာမှာမိခွန်းလေးမေးနေတယ်တတတော်မိမိကိုမိတူဒီတဲ့အဲ့င့်ကိုစာသင်ခန်းတွင်ပညာသင်ကြားပေးတဲ့နေသင်ကြားပေးတဲ့နီးပေါ့နော်ဘယ်သူကအဲ့င့်ကိုစာသင်ခန်းမှာစာသင်ပေးတယ်လဲဩငယ်တော့ဆိုဆရာရှိတယ်ဆရာမရှိတယ်ပေါ့နော်အဖြေကတော့ကျွန်တော်ကိုစာသင်ခန်းမှာစာသင်ပေးတာကဆရာတို့မဟုတ်ဆရာမပေါ့နော်အဲ့တော့ကျွန်တော်ဒီတဲ့နော်ဘယ်လိုဆရာဆရာမကိုဆက်ဆံရမလဲကြည့်ကြရအောင်ဘယ်နှချက်ရှိတယ်လဲ1 2 3 4 5 6 6ချက်ရှိတယ်နော်နံပါတ်1ကျွန်တော်ဒီဆရာကိုယဉ်ကျေးစွာဆက်ဆံပါသည်ဆက်ဆံသည်ပေါ့နော်နံပါတ်1ဒါဟာเจ้าตาเจ้าดูผิดต่อดูดีเสียเสียมาสิ้นมันเลยเสียสิ้นมันเลยเสียมาကိုဆက်ဆံရမယ်ပုံစံဒီ नंबर 3 ဒီယင်ကြီးစွာပြောဆိုမယ် नंबर 3ယင်ကြီးစွာပြောဆိုမယ်เนาะဘယ်တော့မှာเสียကเสียကသမားเสียမကောင်းနဲ့ပတ်သက်ပြီးရိုင်းဆိုင်စွာစကားမပြောရဘူးဘာဖြစ်လို့လဲအဲ့ဒီเสียကောင်းเสียသမားကောင်းကကျွန်တော်တို့ကိုရင်ပါရင်ကျေးလိမ်မအောင်တင်ပေးတယ်ဂျန္နာတို့ရောက်ဖို့ရတော့သိပညာတွေကိုအမြဲတစေကျွန်တော်တို့ကိုမျှဝေတင်ကြားပေးတယ်ဟုတ်ပြီနော်အဲ့တော့ဘယ်တော့မှဆရာတမဆရာမများကိုရိုင်းရင်းစွာမဆက်ဆံရဘူးရင်ကျေးစွာဆက်ဆံရမယ်နံပါတ်1နော်
ဒါကကြောင်းသားကြောင်းသူအပေါ်မှာရှိတယ်ဆရာဆရာသမားများနဲ့ပတ်သက်ပြီးတော့ဝတ္တရားတာဝန်ပေါ့နော်ဆရာဝတ်ပေါ့နော်ဆရာဝတ်ကောင်းပြီနံပါတ်1ကျွန်တော်ဒီဆရာကိုဆရာဆရာမအတွက်ပေါ့နော်အမြဲတူအားပြုပေးတယ်တူအားတောင်းပေးတယ်ပေါ့နော်ဆရာမဆရာကျမ်းပါပါစီဆရာမကျမ်းပါပါစီအမြဲတူစီကောင်းမှုကုတူပြုနိုင်ပါစီအတိပညာများကိုအမြဲတူစီ ကျမ်းမှာမှာဖြင့်ပို့ချနိုင်ပါစေတူအောင်တောင်းပေးရတယ်ဟုတ်ပြီနော်ဆရာကိုအလ္လာဟူရှင်မြတ်ကောင်းချီးမင်္ဂလာချီးမင်တော်မူပါစေအမြဲတည်းတူအပြုပေးတယ်တဲ့ဒါကြောင့်သားကြောင့်သူများအပေါ်မှာပြုရှိတဲ့တာဝန်ဆရာဆရာဆရာသမားများအတွက်ပြုလိုပါမယ်တာဝန်တစ်ခုပေါ့နော်တခါဆက်လက်ပြီးတော့စာသင်ခန်းတို့ဝင်တဲ့အခါတုံးမဆာသင်္ကန်းနေပြီးတော့ထွက်တဲ့အခါဆိုလို့ရှိရင်ပြင်ဆုံး ခွင့်တောင်းပါမယ်ကျွန်တော်ခွင့်တောင်းတယ်ပေါ့နော်အဲ့တော့စာသင်ခန်းနဲ့ဝင်တော့မယ်ဆိုလို့ရှိရင်ဘယ်လိုခွင့်တောင်းမလဲအစ္စလာမ်ဝါလေးကွမ် ဝရဟ်မတ်တူလာဟီ ဝဘာရကာတူဟူ ကျွန်တော်ဝင်ခွင့်ရပါမလားဝင်ခွင့်ပြုပါပေါ့နော်ဆက်လံပေးမယ်ခွင့်တောင်းတယ်အဲ့တော့စာသင်ခန်းနဲ့နေပြီးတော့တန့်စင်ခန်းတွားကျင်တဲ့အပေါ်အလေးတွားကျင်တဲ့ဆိုလို့ရှိရင်လည်းလက်ကလေးထောင်မယ်နော်လက်ကလေးမြောက်ထားမယ်ဆရာက မေးတော့မှထွက်ခွင့်ပြုပါအင်တာတွားခွင့်ပြုပါစသဖြင့်ပေါ့နော်အဲ့တော့စာသင်ခန်းဝင်လာပဲဖြစ်ဖြစ်ထွက်တာပဲဖြစ်ဖြစ်ခွင့်တောင်းပါခွင့်တောင်းပါတယ်တဲ့ကျွန်တော်ခွင့်တောင်းတယ်နံပါတ်3ဆလမ်ဆလမ်မေတ္တာပို့တယ်နော်ဆရာကိုမြင်တဲ့အခါဆရာမကိုမြင်တွေ့တဲ့အခါမှာအမြဲတစေကိုကစပြီးတော့အစ္စလာမွအလัยကွမ်ဝါရဟ်မတ်တူလာဟီဝဘာရကာတူဟူဆလမ်ပို့တယ်ဆလမ်ဆိုတယ်ပေါ့နော်ဆရာတ
zaka pio ni re kama chenori zaka ma pia bu zaka pia bi ma pio bu in na tong no sia pio bi ma sia ma pio bi ma ko me jin ne me ko me me ko pio jin na ko pio me zaka ma pia ne piro sia ye zaka ko cheno na tong di no ha so lo shin sia mya atwe เสียมาเนี่ยอตเวเจ้ามาเจ้าหนูเนี่ยก็ฟิโลยาเมอโชดออโชดอตาวันวุฒิยาဖြစ်တယ်နောက်တစ်ခုဟာเสียธรรมအားလုံးကိုလေးစားတယ်ဟောတော့เนาะเสียธรรมเนี่ยเสียธรรมเนี่ยเสียမเนี่ยအတွက်လေးစားမယ်ပြီးတော့သူတို့ဘုံမှာကျွန်တော်ကတီးခံတယ်သူတို့နဲ့ပတ်သက်ပြီးကျွန်တော်ကဘာလုပ်အောင်မလဲတီးခံရမယ်เนาะ Sia inza bire, sia ma inza bire sura kudwe kambu mahugula kudwe kambu no pinyata bu inza bira li erokua inza lugu ya duele no tikhayame erama jila re kama pinyata ji prima bo no pinyamata lushiye no luya me ya ugama erok Allahu shimega cenro ku panzim bide nabaima cenro ne di ตรีสันเนี่ยจ้ามาปากวาดเลยทีล่ะตรีสันเนี่ยเราเนี่ยจ้ามากวาดอ่ะอติปัญญาอัลอักลุตรีสันเนี่ยมาอัลอักลุอัลอักลุโลโคดอติปัญญาที่มีชีวิตหลุดได้มาอติชีได้ไอ้อติสิทธิ์เพียงเราก็อะลัยอิลมุอติปัญญากูชาไปได้เออทีเสียมาเนี่ยคราวนี้พี่เราก็อติปัญญาชาไปได้คําตรุเนี่ยปัตตะบีเราก็เอ็นซาไปมั้ยเราก็อติปัญญาตู้บัวอ๋อตาวินทุกข์ไปมั้ยสมมุติเราก็ตีขันมั้ยเนาะเสียเสียมาเนี่ยปัตตะบีเราก็ตีขันมาဖြစ်တယ်ဟုတ်ပြီเนาะအ
ဒီနော်ဒါဆိုလို့ရှင်သင်္ကန်းစာကိုသင်္ကန်းစာ30ကဆရာသမားများရဲ့အမိန့်ကိုဘယ်လိုနားခံမလဲနော်ဆရာသမားများရဲ့အမိန့်ကိုဘယ်လိုနားခံမလဲကျွန်တော်တို့ကြည့်ကြရအောင်ကျွန်တော်ဒီဆရာကိုလေးစားပါဒီကျွန်တော်ဒီဆရာကိုကူညီပါဒီနော်တခါတည်းအမှာဆရာစာအုပ်မာလာပစ္စည်းတခုမာလာတာကိုကမှာကူပေးတာဒါဆိုလို့ရှင်လေဆရာကိုယူတည်တာပဲအဲ့တော့မလား Saya mah gue beli udah ya, mulai emang belum naik naik lain lah, mulai.
เออรอนับปฏิการอจโนดีจโนเยเจ้าสามยาโกลีทาบิโรพิลูเดพิลูบารีบ่เนาะเมียจะเรียนนี่ใจนี่นี่เรียนเนี่ยเมียนี่เรียนที่เองสาชีเดชลูชินนี่เรียนเล่าบ้านเนาะเออรอไอ้ที่เองสาเล่าชิมเป็นจโนรูปปาลีทาบุชิบเล่กูเยต้าวิบุกูตียาเร่พิโรนี่ไรเยต้าวินี่ไรเล่าบุนี่ไรเล่าบุทีนี้เล่า ทีนี้เยตาวินทีนี้เล่าเลยมันน่าพังกันมันน่าเป็นเล่าลาโรมาอีกแล้วนี่ได้เยตาวินนี่ได้เล่าตัวมันฉันฮะเนี่ยฉันฮะลูกชิ้นตาวินนี้มีอะไรบีปีอะไรค่ะมันเล่าไหนเป็นนี่เลยไหมเนาะแล้วเอ็งจะชีวิตลูกชิ้นนี่ได้เอ็งจะบอกมันนี่ได้เล่าบ้างไปจังจะไปพิบิบ่เนาะที่อิสลามอธิบัญญาในปัตตาบิโรเป็นพิบิเต็มปัญญาเย่เป็นปัญญาเย่ในปัตตาพิบิ เองจะชีวิตสุรุษีเนาะเช่นเช่นพิลโลเมเช่นพิลโลบารีลีทาวิโรเองจะพิลโลเร่บ่เนาะเองจะยีเร่เองจะเจเร่บ่เนาะพิโรเช่นอดีเย็นจีสวาพีเสียกุมีเร่เสียมีเร่กามายินจีสวาพีเร่เนาะพิโรเย็นจีสวาโซกะจาร์ฮัลโหลอาจารย์เนี่ยมาเจ้ามาสุรุษีเลยเช่นโอกาโซกะจาร์สุรุษีกันสีกันสีจวนเนี่ยโซเร่เนาะ ฉันเอาเล่าเล่าไปเรื่อยเล่าเล่าเรื่อยสุดาคุณในปัตตาบีเจ้าหน้าเจ้าหน่วยเล่าสายเมย์สายเจมย์เนาะสายดิ้งอ่ะไม่ใช่ไม่เก่าเมย์ไม่ต้องได้เทมย์สายดิ้งดาเจ้าหน้าเจ้าหน่วยเล่าเนาะปีโดฉันรู้ก็ที่สายดิ้งอ่ะเนี่ยมาโอจีที่เจตันสุญญ์ยาจามาปีโลกุกเดชารุเรโกอันนั้นเชฟอภิเษกบุญนะสีกันสีจวบนี่โซเร่ตาเรียนอ่ะ เสียทำไมเอ็มเองกูน่าขันเลยได้ไหมจ้องเว้นเนี่ยเนาะพี่เนาะกำบีเออพี่เรานั่งกูก็จะนอนดีสายกริยามีอันนี้สาวมีอันกูพี่ใส่บารีเนาะกูเอ๋สาวเรียบุตั้งแต่เย่ยี่เมย์กันด้วยเมย์เต็งซีเมย์ฮัลโหลพี่เราเอ๋สายกริยาพบเป็นดีแคปเชอร์ดีกูตีดีช้า เต็งสีเมต้องบิวเมเนาะตั้งยังจริงเลยสายกริยาแคปเชอร์ดูแค่ดันดูปีดันดูงาจริงยังตรงยังตรงบาลูอ่ะมันเลยขึ้นตาวอะไรตั้งยังจริงนิทานนี่ก็แล้วล่ะที่ได้มาขึ้นมาตาวมันเลยไปยามาอยู่คู่พิสิมาหูขึ้นตาวอะไรอ่ะสรุปชิ้นจะนอนดีสายกริยาบุสายกริยามีอะไรที่อยู่สายเดือดก็ยังสายกริยาบุเลยที่อยู่สายเดือดลูกแต่ชาโรตั้งยังจริงมีอะไรสายกริยามีอะไรที่อยู่สายเดือดลูก ที่อยู่ใส่บาร์เลยเนาะเอาไปเนาะกำบีเอร่าสรุปชิ้นฉันเอาที่จะยังเอาพอบีอาบาร์เลยมีคุณยังกูพิสูบาร์เลยนับแต่ก็เลยเสียเนี่ยพัตเตเดแต่ไปอีกจริงอุตงคู่พอบีอาบาร์เนาะสรุปแล้วก็เจ้าหน้าเจ้าดูยังก็เสียแต่มาอัดเว็บเป็นลุน ยุ่งยามเลยจริงอุตงคู่พอบีบาร์เนาะแล้วคุณก็จะโน้ตยุคเดียดได้นะจะโน้ตพิจิเมสาวชินจะโน้ตไลน์บอกมาเยี่ยมจิเมตงคู่เนาะเสียก้องเสียตมาก้องยานเนี่ยปัตตาบีเจ้าหน้าเจ้าดูแลบารีตาวินชิดเลยตงคู่ยีบีบาร์เลยน้าอุตงคู่ก็เต็นดีเลยเสีย อติณดีเสียอติงานสามยาโกเชนลินดีโกน่าทำบาดละเสียก็สมุเสียมากะสาชินดีเลยค่ะมาติงก็ติเสียส่วนยิ่งติสวาบินอติจะอายุสุสัยบินน่าทำละน่าทำเลยสุน่าทำบาร์เอโบน่ามาทำบุสุน่ามาทำบุโบเนาะอติมเป็นลุนี่เลยเนาะอติเย่เสียสาชินเลยค่ะเสียมาสาตินเลยค่ะอติจะน่าทำบาดละเลยอภิโก ไล่หมดมาเย็บไปบ้านเนาะพี่รอเสร็จแล้วพี่มีคนอ่ะเต็นดีเต็นยังเองสามยาโกเชื่อมันพี่รู้บาดละเองจะชิลุชินปมันเลิกละเนาะเสียมากะเองจะพี่เลิกชินปมันเลิกละเราได้กูเนี่ยเปิดตาพี่ดูกูยี่ยามบ้านเนาะเอาไปเอราสุรุชินเอาไปจริงงานนั้นมันนี่กูจีจายาวจริงงานนั้นมันนี่ก็
Aw po biya ba waja miya di man lin aman chibi do ma yin aman chiba re. Nampak ti ku chile. Nampak ti ma patu idale chunaru yitau de yitau zin mo no. Yitau zin tui de. Ero chunari de yitau pu satin kan ya pin petu tua ba mi de. ကျွန်တော်ရေးတောက်ဖို့စာတင်ခိုင်းအပြင်ဘက်တို့တွားပါမိတဲ့ဆရာကိုခွင့်တောင်းတာပေါ့တော့မန္တလာမာဒလာเนาะမိုင်းမန်နေမိုင်းမာတဲ့ချစ်ပြီเนาะအဲ့တော့ဒါရေးတောက်ခြင်းနဲ့ပေါ့เนาะအပြင်ကိုတွားပြီးရေးတောက်ခြင်းနဲ့ရေးတောက်ခြင်းနဲ့ခါမှာခွင့်တောင်းတယ်ဆရာကမှာတို့မဆရာမှာခါမှာခွင့်တောင်းတယ်မန္တလာမာဒလာမိုင်းမန်နေမဝိုင်းလေးမှာချစ်ပြီးမိုင်းအမှာချစ်ပြီးเนาะဟုတ်ပြီးเนาะ ကောင်းပြီနောက်တစ်ခုကနောက်တစ်ခုကဆရာခင်ဗျားတဲ့เนาะကျွန်တော်ရေးတောက်ချင်ပါသည်တဲ့ရေးတောက်ဖို့အပြင်ထွက်ခွင့်ပြုပါမန္တလာမာဒလာဒီလာတားလဲခွင့်တောင်းတာပဲဒီခွင့်တောင်းတာနဲ့ကျွန်တော်ရေးတောက်ဖို့အစာသင်ခန်းအပြင်တဲ့တို့တွားမယ်နဲ့အောက်ကဆရာခင်ဗျားကျွန်တော်ရေးတောက်ချင်ပါသည်ရေးတောက်ဖို့ ပင်ထွက်ခွင့်ပြုပါဘေဟာကမန္တလေးဘေဟာမာဒလေနော်အပေါ်ကဟာနဲ့အောက်ကဟာနဲ့နော်အပေါ်ကမိုင်းမန္တလေးမိုင်းမာတယ်အောက်ကဟာလည်းမိုင်းမန္တလေးမိုင်းမာတယ်ဗောနော်အဲ့ဒီလေ့ကျင့်ခန်းလေးလုပ်ပြီးမယ်နော်ကောင်းပြီဆက်လက်ပြီးတော့နောက်လေ့ကျင့်ခန်းတစ်ခုကကျွန်တော်ဗာမင်းရလည်းကျောင်းနေမှာဆိုလို့ရှိရင်ကျော်ညာစိုင်းဖို့ဗောနော်ကျော်ညာ ပေါ်ဘောနောပေါ်မြန်မာလိုပေါ်ပေါ်အဲ့ဒီမှာဒီကြောညာလေးတွေရေးတယ်အကြောင်းနဲ့ပတ်သက်ပြီးစီကံချက်တွေနော်နောက်ကြီးညာချက်တွေမှာကတ်တဲ့ပေါ်ကိုကျွန်တော်ဒီအဲ့ဒီကြီးညာတင်ပုံးကိုရွှေထွေးအောင်တခါတဲ့တတရရဲ့အကြောင်းကဆရာမတာဝန်ရှိတဲ့ဆရာမကကြောညာတွေကိုတေးချာနော်ကြောင်းသားကြောင်းတွေဖတ်လို့ရအောင်တေးချာတတရရဲ့လို့တာကိုကိုကတော့ပြီးတော့ရွှေထွေးအောင်နော်ပြင်းဒီ တွေ့အဲ့လေးတွေဖြုတ်ဖြုတ်ပြီးတော့ဟိုဘက်ရွှေဒီဘက်ရွှေကစားတာအဲ့ဒါမန္တလာမာဒလာတဲ့เนาะကျွန်တော်ဒီကြော်ညာတို့မဟုတ်ကြီးညာပေါ့เนาะကြီးညာတဲ့တင်ပုံးကိုရှုပ်ထွေးအောင်ပေါ့เนาะဆော့ကစားတယ်အဲ့ဒီလောက်ရမန္တလာတဲ့မိုင်းမန်နေပေါ့မိုင်းမာတယ်ပေါ့အဝိုင်းလေးမှာချစ်ပေးเนาะဟုတ်ပြီเนาะနောက်အောက်ကပုံကြတော့ကျွန်တော်ဒီတဲ့ကျွန်တော်ဒီ ကျညာတင်ပုံးကိုတက်ရအောင်ပြုလုပ်ပါတယ်အကေရွှေထွေးနေအောင်တွေ့တွေ့တော့ကိုကတက်တက်ရပြန်ပြီးတော့စီပေးတယ်အဲ့ဒါကမန္တလာမာဒလာမိုင်းမန်တဲ့အဝိုင်းလေးမှာချစ်ပေးပါမိုင်းမန်တဲ့အဝိုင်းလေးမှာချစ်ချစ်ကလေးဟေးပေးပါနောက်ပြီးနော်ဒါဆိုလို့ရှင်ကလေးတွေအတွက်ကျောင်းသားလေးတွေအတွက်ကျောင်းသူလေးတွေအတွက်ဒီလိမ္မာရင်ကြီးဖို့ရပါတော့ တင်ပေးတဲ့စီကံတွေကိုလိုက်နာဖို့အတွက်တင်ပေးတဲ့လေ့ကျင့်ခန်းကလေးပေါ့နော်။ကောင်းပြီဒါဆိုလို့ရှင်တင်းနေတင်ကားစားရဲ့နောက်ဆုံးပေးကျင့်ခန်းကပါလဲဆိုလို့ရှင်အောက်ဖော်ပြပါတဲ့အာရဘီဝါကျကိုအယောင်ချေပါတဲ့အဲ့မှာကျွန်တော်မြင်နေရတဲ့အာရဘီဝါကျအာရဘီဝါကျကိုအယောင်လေးချေပေးပါတဲ့။ကောင်းပြီအခု ဆရာနဲ့လိုက်ဖတ်ပြီเนาะကျွန်တော်လိုက်ဖတ်ပြီမယ်အာရဘီလိုပါသေးပဲလေဖတ်မယ်เนาะအနာအနာအနာဆိုတာကကျွန်တော်ဒီဂျမာဒီကျွန်တော်လဲရတယ်ဂျမာလဲရတယ်အနာဟူဟိဘူဟူဟိဘူဟူဟိဘူချစ်တယ်ကျွန်တော်ချစ်တယ်ဂျမာချစ်တယ်ပေါ့เนาะ Ana uhibbu sura cino cite cema cite ana uhibbu muallimi sura ga cino i seya dama cema i seya dama no cino i seya dama go cino cite cema i seya ma seya dama go cema cite wode be uhibbu ana uhibbu muallimi bo no pido selebi wa ဝါဒရနိနိတို့မဟုတ်၎င်းတော့နိပေါ့နော်နိ
lakang nong leya re ni leya ni adaru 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 cheno doa lout de su taung pi de bo no lahu tu twe lahu lahu tu twe budu twe le sia tama twe wa adaru lahu sia tama tu twe cheno jama doa taung pi de jama doa taung pi de cheno doa taung pi de su taung pi de bo no Tapi no, kita kau jumpa mana? Ana uhibbu muallimi wa ad'u lahu. Ana uhibbu muallimi wa ad'u lahu. Adik bega, ana uhibbu muallimi. ကျွန်တော်ဒီကျွန်တော်ဤဆရာကိုချက်တယ်သူ့ကိုကျမဒီကျမဤဆရာသမားကိုချက်တယ်ဝနှာခေါင်းနောက်အဒရူကျမဒီကျွန်တော်ဒီတို့အတောင်းမိတယ်လာဟုတုအတွက်ဟုတ်ပြီနော်ဒါအတိတ်ပဲအဲ့တော့အဲ့ဒီအာရဘီစာဝါကျကိုအယောင်လေးချက်ပြီးမယ်ကလေးများအတွက်ပေါ့နော်သင်ခန်းစာအဲ့တော့အောက်ပါဝါကျများကိုသုံးချိန်ရေးပြီးပါတယ်နော်အပေါ်အာရဘီ ခုနကကျွန်တော်ဖတ်ခဲ့တဲ့ဝါကျရဲ့အတိတ်ပဲเนาะကျွန်တော်ဒီကျွန်တော်ဤဆရာကိုချစ်ပါသည်မြန်မာလူပေါ့เนาะတောင်းကျင်ရေးပြီးပါကလေးเนาะကျွန်တော်ဒီကျွန်တော်ရဲ့ဆရာကိုချစ်ပါသည်ကျွန်တော်ဒီကျွန်တော်ဤဆရာကိုချစ်ပါသည်ပေါ့เนาะအဲ့တော့ကျွန်တော်ဒီဆရာအတွက်ဒုအာပြုပေးပါတယ်ကျွန်တော်ဒီဆရာဓမ္မအတွက်ဒုအာပြုပေးတယ်အမြဲတစေအလ္လာဟ်ရှင်မဲ့ထံတော်မှာ ดูอาตองไปเลยบ่เนาะอัลเลาะห์ရှင်แม้ด้วยดูอาตองไปเลยบ่ถ้าสมมุติคุณน่ะก็อันนะอุฮิบบุมุอัลลิมีวะอะดออูละฮูอะบอกะเราพักแก่ได้อาหรับีวาจาเยอะไตเบ่เป็นဖြစ်ပါတယ်แล้วก็อัลฮัมดุลิลลาห์ถ้าสมมุติทีนี้เราเนี่ยติงงานษาဖြစ်တယ်เสียธรรมอายุดีชิน ပြီးတော့ဆရာသမားကိုဘယ်လိုလိုတရားမလဲခုနပြောသလိုပဲဆရာဖြစ်တဲ့ပုဂ္ဂိုလ်ဆရာမဖြစ်တဲ့ပုဂ္ဂိုလ်ဒီလေကျောင်းသားကျောင်းသူကလေးများနဲ့ပတ်သက်ပြီးတော့တိစ္ဆာသမားတွေရှိရမယ်စိတ်ထားဖြူစင်ရှိရမှုရှိရမယ်နေရမှန်ရမယ်ယေရှုချက်မှန်ရမယ်မြတ်မြတ်တာတာမြတ်တာဆိုတာဖြင့်ကျောင်းသားကျောင်းသူများကိုဆက်ဆံရမယ် เนี่ยดิตรุเกรกองจูกูမျိုးဖို့อ่ะเสียกองเสียตมากองสุดาเสียตมาเนี่ยดิหลุนเนี่ยมาเป็นมุมเนี่ยแต่ปกูฤทธิ์ဖြစ်တယ်เนาะအထူးသဖြင့်ဒီอิสลามတရားတော်ရဲ့อุลามาปัญญาရှင်များကစစ်မှန်တဲ့ปัญญาရှင်เนาะอุลามาเนี่ยดิตรุก็อุลามาอุสุดาอาหรับีโลอาลีมุสุดาก็อติปัญญาရှိတော်ดูเตียอุลามาอุอติปัญญาရှိတော်ดูเนี่ยอติปัญญาဆိုတာกุรอานจําเนี่ยฮะดีษกู နားလေတဘောပေါက်ဒီလေးချင်းတင်ပေတော်သူများဒီအိုလာမာများအိုလာမာများဒီဝါရာစာတုလ်အန်ဘီယာအီတမန်တော်များရဲ့အမွေစားအမွေခံများဖြစ်တယ်အဲ့ဒီလိုပုဂ္ဂိုလ်တွေကိုကျွန်တော်ကယုဒီလေးစားရမယ်သူတို့ရဲ့မြေတည်တူအာပြုပေးရမယ်ဘာဖြစ်လို့လဲသူတို့ဒီကျွန်တော်ရဲ့ဘဝတစ်ခုအလ္လာဟုရှိမဲ့နဲ့နီးကအောင်အလ္လာဟုရှိမဲ့အာတိရှိအောင် ຈັນນະໂຕຍောက်နိုင်တဲ့လမ်းကိုညွန်ပြတဲ့ပုဂ္ဂိုလ်များဥလာမာပညာရှင်များစစ်မှန်တဲ့ဥလာမာစစ်မှန်တဲ့ဥလာမာပညာရှင်များတို့အားလုပ်ပေးရမယ်သူတို့ကိုကျမ်းမာအောင်ဟောသူတို့ရဲ့ကျမ်းမာကြီးအတွက်သူတို့ရဲ့လူမှုကြီးဆင်ပေးဖို့စီးပွားရေးဆင်ပေးဖို့သူတို့ကိုကျွန်တော်ကမဲတည်းဒီတို့အားပြုပေးရမယ်ဒါဆိုလို့ရှင်ဆရာသမားများကိုယုံကြည်လေးစားခြင်းဆရာသမားများရဲ့အမိန့်တော်ကိုနာခံခြင်းနဲ့ပတ
أعلم وصلى الله على رسولنا محمد وعلى آله وصحبه أجمعين والحمد لله رب العالمين تنميبا ميانيكو مانما ميان نيغي نيما نيغي مياني تاتا ميميبو آلون و الله شمي لكان تنالون وازي جنو آلون و سمان العلم النافع أجوشي لأتي بنياكو الله شمي جنو آت شمي بيتنالون وازي جنرو يبواتتان دشاء الله الله شمي نتا دي بواتكو تودانا جا وازي
ျွန်တော်ရဲ့တားစီမိစေများအားလုံးကိုလည်းအလ္လာဟ်ဟူရှိမဲထိန်းသိမ်းချောချောဆောင်ရှောက်သနာတော်ပါစေကျွန်တော်အားလုံးရဲ့တည်ဆုံးပြီးခဲ့တော်မိပါများညီကိုမောင်နှမများဆွေမျိုးသားချင်းများနဲ့မွတ်စလင်မုအ်မင်အမျိုးသားအမျိုးသမီးလူထက်ဘုသူအားလုံးတည်ဆုံးခဲ့တဲ့လူများအားလုံးကိုအလ္လာဟ်ဟူရှိမဲကျေပြန်းလာတဲ့မဟာပြုနာတော်ဖြင့်သူတို့ရဲ့အပြစ်ကိုအလ္လာဟ်ဟူရှိမဲအပြစ်များကိုလွန်လင်းချမ်းသာပွင့်ပေးသနာတော်မူပါစေသူတို့ရဲ့ကိုဘိုးတင်ချမ်းများကိုခြေဝင်းမှုလင်းဝင်းတောက်ပါမှုအလောက်ရှိမဲ့ချင်းမင်ပေးသနာလုံးပါစေသူတို့အားလုံးကိုအလောက်ရှိမဲ့ဂျန်နာဥယင်ပေါ်နဲ့ချင်းမင်ပေးသနာလုံးပါစေဂျဟန်နာငရဲမိရနေပြီးတော့အလောက်ရှိမဲ့သူတို့ကိုကယ်တင်တော်မူပါစေလွမြောက်စေတော်မူပါစေအလ္လာဟ်ဟူမာအာမင်နီယာရော့ဘ်အလ်အာလမီအဲ့တော့ကျွန်တော်တို့တို့အားပြုကြရအောင်နော်ဇီကရုလ်မက်ဂျလီစီဆူဘဟာနကအလ္လာဟ်ဟူမာوبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك إن شاء الله تعالى نوعي من جنوب بيالنبي رو سنبري جاي عنزو آلونغ الله بشمي كونجي منغلا چيمي نمبازي السلام عليكم ورحمة الله وبركاته